ကျမိုင်းနဲ့အားကစားဝင်ကြီးဌာနရဲ့နိုမာလာတရက်နေ့ည6ပြန်ချက်တွေအရပိုးတွေ့လူနာအသက်69ယောက်နဲ့သေဆုံးသူလူနာကတော့22ယောက်ရှိပါတယ် COVID-19 အတီးပြီးလူနာအသက်တွေ့တာဟာအရင်ကထက်လျော့နေလာတာကိုတွေ့ရပါတယ်သတင်းကြော့ကာလအတွင်း COVID ရောဂါပိုးတွေ့လူနာနည်းလာတဲ့အခြေအနေတွေသေဆုံးလူနာအသက်တွေရဲ့အခြေအနေတွေနဲ့ပုဂ္ဂလိကဆေးရုံတွေမှာ COVID လူနာကုသပေးဖို့ဆောင်ရွက်နေတဲ့အခြေအနေတွေနဲ့ပတ်သက်လို့သတင်းရယူဆောင်ရွက်နေတဲ့အနုရာကိုဆက်သွယ်မေးမြန်းကြည့်သွားမှာပါဟုတ်ကဲ့အနုရာရေအရင်ကပိုးတွေ့လူနာ1000ကျော်တွေ့တာကနေမနေ့ကဆိုရင်တော့နိုမာလာတရက်နေ့ည6ပြန်ချက်အရဆိုရင်ပိုးတွေ့လူနာ69ယောက်ပဲရှိခဲ့တယ်နောက်ပြီးတော့စစ်တာကလည်းလူဦးရေ1000တရာပဲရှိခဲ့တယ်ဆိုပြီး ဒီရပါတော့အဲ့အခြေအနေနဲ့ပတ်သက်လို့ကျွန်မရဲ့အားကစားဝင်ကြီးဌာနကပါပြောထားလိုက်ရှင့်ဟုတ်ကဲ့ဘောနော်ဒီမနေ့ည6ပြန်ချက်တက်မှာဆိုတော့ဒီပိုးသွေးလူနာဆိုရင်အရင်တော့ကပုံမှန်တွေ့နေကြ1000ကျော်ကနေပြီးတော့ဒီ669ယောက်ပဲရှိခဲ့ဘောနော်ဒါနဲ့ပတ်သက်ပြီးတော့ဒီကျွန်မရဲ့အားကစားဝင်ကြီးဌာနတောင်းရင်ရှိသူမင်းမြန်းတဲ့အခါမှာတော့ဒီလက်ရှိမှာဘောနော်တို့ဒီသတင်းတော့ကာလာပေးရတ
ဒီလိုမျိုးကတော့ဒီပိုးတွေ့လူနာဆင်းရဲပြန်ပေါ့နော်တေဆုံးလူနာတွေကလည်းဒီ20လေးနာရီအတွင်းတေဆုံးမှုဆင်းရဆိုရင်အရင်ကထက်ရောနေလာတာတွေ့ရတယ်ဆိုတော့တေဆုံးလူနာရောနေလာတဲ့အခြေအနေရောဘယ်လိုရှိလဲရှင်။Now we talk about the same way, Labio, Kutayamas, or Tilar, to let the Somu, Tala, Pedro, let the Tamayana Aldao, and Gitana, Tao, and Kidu, or Matapi, Tabare. If there's only Luna, Demasora, and yes, so Salah, and yet that is on the Yana, Tony, Tao, and Epibare. Ditamaro, the thing is on the last, it is only the Kalinari Garabano, the Naka Yoga, she had to get Yasu to the toilet. နောက်ခံရောဂါရှိတဲ့သူတွေအများစုဖြစ်တဲ့ကလေးငယ်တွေရဲ့ပြီးတော့ဒီအသက်ကြီးတဲ့သူတွေပေါ့နော်ဒါတွေအစုစုလို့ရနေတဲ့ဒီကိုဗစ်ကဆူးဆိုက်ဖို့လိုအပ်တယ်လို့လည်းသိရပါတယ်ဒါမဲ့ပေါ့နော်ဒီကိုဗစ်လူနာတွေထဲမှာဆိုရင်လည်းဒီရှိရတာကလေးငယ်ပိုးကူးဆက်ခံရတဲ့ရှိရတာကလေးငယ်တောင်မှပေါ့နော်ဒီကိုဗစ်ရောဂါပျောက်ကင်းတဲ့အတွက်လည်းဒီကိုဗစ်ကူးဆက်ခံရတဲ့ဒီကလေးငယ်တွေရော
COVID-19 ကုသလုံနာတွေပေါ့နော်ဒီပုဂ္ဂလိကဆေးရုံတွေမှာကုသပေးဖို့ဆောင်ရွက်နေတဲ့အခြေအနေ
ဘယ်လောက်ထိရှိသွားပြီလဲရှင်ဘယ်လိုအခြေအနေရှိလဲ Okay one of the Kobelunario one of the Bukulika say on the ma Uta Bibu that road the film don't want the Bongani be or the so you be or the Muapi at the board to have it there Muapi at the board to have it there let's see my own thousand may go the Kobelunari net put to every Uta Bibu Sangani or the Yawara the Amaro the two say on the Aro the ကိုဗစ်လူနာတွေကုသဖို့အစဉ်အပြည့်ဖြစ်နေပြီတချို့ဆေးရုံတွေကတော့ဒီအနေငယ်ပြင်ဆင်ကြလေးရှိနေပေါ့ဒါပေမဲ့ဒီကုသဖို့အစဉ်အပြည့်ဖြစ်နေတဲ့ဆေးရုံတွေမှာတော့တို့လက်ရှိအချိန်ကြီးကတော့ဒီကုသခွင့်တော့မပေးသေးဘူးပေါ့ဒါဆိုရင်ကိုဗစ်ကိုလက်ရှိဒီကိုဗစ်ရောဂါဖြစ်နေတဲ့အချိန်မှာများစွာဒီကိုဗစ်ရောဂါကိုပဲဒီအယုံထားမိနေတဲ့အချိန်မှာပေါ့နော်တခြားဒီရောဂါတွေအတွက်ဒီဆေးရုံ
COVID luna ni kita bina ibu tu terus sampai dua malu letih awal. Esok tengah dia terus di COVID luna ni belok kita mai belok ceni di kita mai so tesis kalian aroi so tapi pih terus letih awal. Kita kian cuma di bawah sejong tungsen ni yang mah nak terus COVID luna ni buat dia di sekitar bina ibu tu letih sampai ni terus letih. Jadi mana angkau untuk sangat tahun situ dua jawab yang sehat. Okay, wah, cheese wah, nurai, kulum yuk, songsan dren pipo red, cheese mian itu mana. Tapi kalau dren cok kalau dren covid, yoga boku sekarang luna te ceri, te song luna te tu ya ceri. Publik asyik ni mah covid luna ni kuda pipo sahaya ni ceri ni pada lo dren ya ni nurai ko, satu mian gerawa, selepas lo dren ni kau tensa pipo mawasha.